ကိုလစောမြင့်မာခြင်းအဆီဓာတ်မြင့်မာခြင်းကယ်လိုရီမြင့်မာခြင်းစားရည်ပြဿနာတွေကိုကူညီနိုင်မဲ့မေဇင်နေချာစီကိုဥရောပနိုင်ငံရဲ့အကောင်းဆုံးကုန်ကျန်းများမှထုတ်လုပ်ထားပါတယ်လင်နိုလင်အဆီ68ရာခိုင်နှုန်းပါဝင်လို့ကိုလစောကိုလျော့ချစေပြီးတော့နှလုံးကြပါရေးကိုကာကွယ်ပေးပါဗီတာမင် E ကျွဲဝါလို့ကိုခံဟကောင်းစေပါတယ်မိသားစုရန်ကျန်းမာပျော်ရွှင်ဖို့မေဇင်နေချာစီကိုရွေးချယ်စို့ဝီလ်မာရိုင်းနော်တော့ဒါအကောင်းဆုံးဖြစ်အောင်စ조사ခဲ့ကြရပဲပေါ့ခုနဟိုဘာမှမျှော်လင့်ချက်မရှိဘူးကိုလောမက်လောက်ကိုတာဝန်ကျအောင်အကောင်းဆုံးဖြစ်အောင်အားလုံးတူတူခက်ခက်ကြဲကြဲ조사ခဲ့ကြရတယ်ဆိုတော့ဒီလိုမျိုးနောက်ဆုံးထွက်လာတဲ့ရလက်လေးပေါ်မှာဒီကားလေးကိုကြည့်ပြီးတော့ဒီခန်းလေးကိုဟိုပြည်သက်တွေသဘောကျကြရတယ်ကြည့်ပြီးတော့ဟိုကိုနဲ့ထပ်တူစီမြောက်ဝင်ဟိုဝန်းနေဝေးကြရတယ်အဲ့ဒါလေးပြန်ကြားရဲခါကျတော့ကျေနပ်မိတယ်ဟိုခုံလဲယူတယ်ပြောလဲပြောတယ်ဆိုတော့ဒီလိုမျိုးသမီးကိုခင်လေးဖြစ်ခွင့်ပေးရဲ့အတွက်လဲဒီဘုံမှုရအားလုံးလည်းယေရှုမြားရဲ့တင်ပါတယ်ဟိုပါပဲလို့ကြည့်ရဲ့ပရိသတ်ကတော့သမီးကိုလဲလို့ကိုရီးယားကရပါကြည့်ရဲ့ဆိုလို့ရှိရင်ဒီမင်းသားနဲ့ဒီမင်းသမီးကိုသဘောကျရင်သဘောတူကြရမျိုးပေါ့နော်အဲ့လိုမျိုးဆိုဟိုလို့ကိုရီးနှစ်ယောက်ဒီကားကိုကြည့်ပြီးချစ်သွားကြရမျိုးပါဒါပေမဲ့ဒါပြင်မာတာကိုထူအောင်ဆိုလဲသမီးရဲ့အကိုကြီးတကယ်ခင်မကောင်းနဲ့ချစ်ဖို့ကောင်းတဲ့ကိုအရင်တယောက်လိုပဲပေါ့နော်အမြဲကိုမလိမ္မာရှိလဲဆုံးမရဲဆိုတော့ဟိုဒီမှာလဲကောင်မလေးသူရှိမှာပေါ့နော်ဆိုတော့ဒါကိုမောင်နှမရေးပါဟုတ်ဟိုဒါလဲဟိုမြစ်တာရောင်ပြန်ဟတ်တာပေါ့နော်ဆိုတော့ကိုကလည်းကိုအကောင်းဆုံးကြိုးစားရအဲ့အချိန်မှာကိုဒီလိုမျိုးဟိုအရန်ချစ်ပေးကြတယ်ကိုပုံမှာအရန်ကောင်းမေးကြတဲ့သူတွေနဲ့တွေ့ခွင့်ရခဲ့လို့တွေ့တာလဲဒီလိုအချို့ဆို Facebook ကနေပဲတိတာများတယ်ဆိုတော့ဟိုအခုခီးရေးပါထွက်မဲ့ plan တွေပါဆိုတော့ဒီ we life ရင်းနဲ့ group အဲ့ group တခု official share ဆိုတော့ဒီ group လေးနဲ့ဒီ group တရားလူတွေပဲလိုမျိုးချိတ်ဆက်ပြီးတော့အားလုံးနဲ့ခီးရေးတော့ပြကြတယ်လိုမျိုးမွေးနေ့ဆိုလို့ရှိရင်လဲကို surprise လာလောက်ကြတယ်အဲ့မျိုးမိသားစုကြီးလို့ဖြစ်သွားတာပေါ့နော်ကိုဟိုပရိသတ်နဲ့အမှုပညာသမားတယောက်လို့မဟုတ်ဘဲနဲ့တကယ်မောင်နှမရေလို့မျိုးအရင်ရင်းနှီးသွားတာရှိရပေါ့ဒါဟို Facebook ကအချို့တွေကအပေါ်ရန်ဆိုပေမဲ့ကိုတွေအတွက်ကတော့တကယ်မြစ်တာစင်မြစ်တာမှန်ရတဲ့နေရာတစ်ခုလဲဟုတ်ခဲ့တယ်ဆိုတဲ့အခါကျတော့ဟိုအခုနောက်လဲဒီကိုရှိတဲ့သူတွေနဲ့ခီးတူတူသွားဖို့ရေလို့အစီအစဉ်လေးတော့လုပ်ဖို့ရှိပါတယ်ဟုတ်ဝေဘာမတိုက်ခိုက်မှုကတော့ကြုံလာပဲပေါ့အနေနဲ့များနေတော့ကွာဒါပေမဲ့ကိုဘက်ကတော့တက်နိုင်သမျှကိုဖြောင့်မတ်အောင်နေသရွေရတော့ကိုမကောင်းပြောရတော့နဲတယ်ပေါ့နော်ဒါပေမဲ့ဘလို့နေနေပြောမဲ့သူကလည်းအဲ့လိုလူတန်းစားတရက်မျိုးကလည်းရှိရဲ့ဆိုတော့ဟိုဝေဘန်တိုက်ခိုက်တာမျိုးလည်းရှိရဲ့တမလို့ဒီကားရိုက်နေတဲ့အချိန်မှလည်းပြောခံရတာရှိရဲ့ဟိုရိုက်ပြီးတဲ့အချိန်မှတော့အခုချိန်ကြီးလည်းဟိုချစ်တဲ့သူတွေကလွယ်လို့ပေါ့နော်မချစ်ဟိုပြောကြရလည်းရှိပါတယ်ဆိုတော့ဟိုတမီးကတော့ခံစားလွယ်တယ်ပွင့်လင်းပြောလို့ရှိရင်ငိုတက်တယ်ခဏခဏငိုတယ် comment တွေတခုချင်းစီ like ဖတ်ပြီးတော့ like ခံစားတက်တယ်ပေါ့ဒါပေမဲ့အဲ့ဒါလည်းမကောင်းဘူးပေါ့နော်ဆိုတော့ဟိုဘာနဲ့ဖြစ်ပြီလို့ပြောလို့တရားများထိုင်ရမယ်ဘာသာရေးကိုလောက်ရမယ်ပြီးတော့စာဖတ်ရမယ်ပေါ့နော်ပြီးတော့ကိုစိတ်ကိုတည်ငြိမ်စေတဲ့အရာမျိုးကိုဝါနာပါတဲ့အလုပ်ထဲမှာစိတ်ကိုနှိမ့်လိုက်တာမျိုးအဲ့လိုမျိုးလေးဒါမှမဟုတ်လို့ရှိရင်လည်းကိုတမီးမိသားစုနဲ့အချိန်ကုန်တာများတဲ့ခါကျတော့အပေါင်းအသင်းတိတ်မရှိဘူးဆိုတော့တစ်ခါလေပြောင်းလဲလေးပြာပေါင်းတဲ့နဲ့တငယ်ချင်းလေးနဲ့ဟိုစုရတရက်လောက်တွေ့လိုက်တာမျိုးဒီလိုမျိုးလေးတော့လောက်ရမယ်ပေါ့နော်ငွေတော့ကိုငွေတော့ရောက်လာကြတာပဲအယူဝီလဲဖြစ်လာတဲ့အလူတွေပေါ့ဆိုတော့ကိုမှလည်းရှိရဒီလူတွေပဲရှိရဲ့ခါကျတော့ဆိုတော့ရောက်လာကြရဲဖုံးဆက်ကြရဲစိတ်ပူကြရဲဆိုတော့နောက်ဆိုလို့ရှိရင်အဲ့ comment တစ်ခုချင်းစီကိုရင်ထဲခံစားတတ်တဲ့အကြည့်ရောပြင်ရမယ်ပေါ့သမီးကတော့ဒီ Facebook စသုံးတဲ့အချိန်တည်းကပေါ့သမီးဆန်အောင်ပြီးတော့မှတုံလာတယ်ဆိုတော့အဲ့ဒီအချိန်တည်းကတော့ဒါကတော့ဖွင့်လင်းပြောရင်သမီးတို့ခီးနိုင်ငံခြားခီးစင်တွေပါသွားမျိုးရှိရဲ့အဲ့ခါကျလို့ရှိရင်ဟိုကလူတွေနဲ့ဆက်သွယ်မပြအောင်ဒါမျိုးလှုပ်လိုက်တာပဲရှိရဲ့အရင်သုံးမယ်လို့မရည်ရွယ်ပြစ်ဘူးဒါပေမဲ့သုံးရင်နဲ့ तू ကလည်းအလိုသူကိုဆိုတဲ့ခါကျတော့ဟိုကိုယ့်ရဲ့ diary ပုံစံမျိုးလေးလက်ဖြစ်လာတယ်ပြီးတော့နေ့တိုင်းမဟုတ်နေတော့မှကိုဘာလို့လုပ်တင်တာမျိုးမဟုတ်ပေမဲ့ကိုပရိသတ်ကိုသိစေခြင်းနဲ့အရာကိုချပြခြင်းနဲ့အရာဟိုပရိသတ်နဲ့ contact ဖြစ်စီမဲ့နေရာလေးတစ်ခုဖြစ်တယ်ဆိုတဲ့ခါကျတော့ကိုဟိုသိစေခြင်းနဲ့အရာလေးတင်ပြတဲ့ကိုအမှုပညာလှူရှာမှုလေးတင်ပြတဲ့အဲလိုမျိုးအကောင့်လည်း hack သွားမျိုးရှိရဲဒါပေမဲ့ဟိုကုသိုလ်ကလည်းကောင်းကျင်တော့ hack သွားတဲ့အကိုကလည်းပြန်ပေးတယ်စိတ်သဘောရကြည့်ရဲသူကိုယ်ရယ်လည်းတောင်းပန်ပါတယ်ဆိုပြီးတော့ကိုလည်းအခုဆိုလည်းရှိလဲရရင်နေသွားတဲ့သူတွေဖြစ်နေအခုပေါ်လာတဲ့ hacker တွေပေါ်လာတော့သူကတော့မှကိုကိုပြန်ပြီးတတိပေးတယ်ပေါ့နော်ညီမလေးပါပါလောက်တာဆိုတော့သူ hack သွားတဲ့အကူတော့ကျေးဇူးတင်ရမယ်ပေါ့နော်သူကြောင့် security တွေပုံမြင့်သွားတယ်ပေါ့ဆိုတော့ဒီ Facebook ကတခါတလေမှာတော့ဟို virtual world မမြင်ရဘူးပေါ့နော်အပေါ်ရန်ဆိုမဲ့တခါလေသမီးတို့ကြတော့စိတ်နှစ်ပြီးတော့လူတိုင်းကိုဆက်ဆံတယ်ဆိုတော့ Facebook မှာတွေ့ရသူဆိုရင်လည်းရင်းနဲ့ရင်းပြီးတော့ဆက်ဆံတယ်အဲ့တော့အဲ့ကြောင့်မလဲ we left group ကြီးဖြစ်လာတာပေါ့နော်ဆိုတော့ဒီ
group dia lalu itu yang cipta jaya, jadi mai yang kena jaya soalnya dia ni bersara, bersara dah. Tapi itu agaknya siapa le? Ia tak cukup je deh. ပရိသတ်ကြီးနှစ်သက်မှာလူဝင်စနားရဲ့တလုံးတစ်ဝါနဲ့ပြည့်ပြီးတော့အသက်ရှူနေတဲ့အချိန်တိုင်းမှာပျော်ရွှင်ပြုံးပျော်နိုင်ပါစေလို့သမီးလည်းပို့ချစ်ပေးကြပါဦး။ဒီစုများတဲ့မှာရဲ့ဟုတ်